MizzimaTV အစီအစဉ်လေးကို Washington DC မြို့တော်ကနေရိုက်ကူးတင်ဆက်ပေးနေတာပါ။အခုတစ်ခါမှာတော့နိုင်ငံတကာသတင်းဆောင်မတစ်ပုဒ်ကိုဆက်လက်ပြီးတော့တင်ပြပေးကြပါမယ်။လွန်ခဲ့တဲ့နှစ်ပေါင်း90တုန်းကတီထွင်ခဲ့တဲ့ cell phone ခေါ်လက်ကင်ဖုန်းဟာနှစ်ပေါင်းခွဲနေပြီးဆက်တလက်မှရှိပါလေ။အဲ့ဒီ cell phone ကိုတီထွင်ခဲ့သူအခုအသက်94နှစ်ရှိပြီဖြစ်တဲ့ Martin Cooper ကအခုလိုပြောပါတယ်At the very beginning 50 years ago when I conceived of the cell phone လွန်ခဲ့တဲ့နှစ်ပေါင်း90ကလက်ကင်ဖုန်းစိတ်ကူးရပြီးတခုကိုဖန်တီးခဲ့ဖုန်းခေါ်ခဲ့တဲ့အခါမှာတနေ့နေ့မှာတော့လူတိုင်းမှာ cell phone ရှိလိမ့်မယ်ဆိုတာကျွန်တော်သိပါတယ်တနေ့လူတယောက်မွေးလာတဲ့အခါ telephone number တခုချထားပေးမယ်ဖုန်းခေါ်လို့မကင်ဘူးဆိုရင်သေလိမ့်မယ်လို့အဲ့ဒီတုန်းကကျွန်တော်တို့နောက်ကြတယ်ဗျဒါပေမဲ့တစ်ဖက်မှာတော့ကျွန်တော်တို့ကစကားစပဲရှိသေးတယ်လို့ကျွန်တော်ထင်ပါတယ်အတူပူပေါင်းဆောင်ရွက်ရေးအယူအဆကိုပြောင်းဖို့ပညာရေးလိုကျန်းမာရေးစောင့်ရှောက်မှုလိုကိစ္စတွေမှာဘယ်လိုလုပ်ကြမယ်ဆိုတာသင်ယူနေတော့မှရှိသေးတယ်လို့ကျွန်တော်ထင်ပါတယ်။စပိန်နိုင်ငံဘာစီလိုနာမြို့ဖီရဂရန်ဗီယာပြကန်နေရာက wireless ထုံသွဲမှုပြပွဲမှာသူ့ကိုဆုချီးမြှင့်ပါတယ်။အဒီပွဲကိုတက်ရောက်နေတော့သူကအခုလိုပြောတာပါ။ cell phone ကိုတီထွင်ခဲ့တဲ့အချိန်နဲ့ချိန်ကာလကိုလည်းသူကတတိတယအခုလိုအမှတ်ရပါတယ်။These were primitive times. There was no internet in 1973, believe it or not. အဲ့ဒီတုန်းကရှေးကြတဲ့အချိန်ခါပေါ့1983ခုနှစ်မှာအင်တာနက်မရှိသေးပါဘူး digital camera မရှိသေးပါဘူးချိတ်ဆက်ထားတဲ့ကွန်ရက်မရှိသေးပါဘူးကျွန်တော်တို့တီထွင်ခဲ့တဲ့ cell phone ကပစ္စည်းပေါင်းများစွာကိုထည့်လုပ်ခဲ့ရတာပါနှစ်ပေါင်ကျော်လေးပါတယ်ဘက်ထရီကလည်း25မိနစ်ပဲပြောလို့ရပါတယ်နောက်မှတော့ဖုန်းနည်းပညာကတိုးတက်လာပြီးကျန်းမာရေးအတွက်ပါလူခန္ဓာကိုယ်ပေါ်မှာအာယုံကံကိရိယာလေးတွေနဲ့ကျန်းမာရေးအချက်လက်တွေကိုဓာတ်တယ်ပို့ပြီးတိုက်တာစုဆောင်းလာနိုင်လိမ့်မယ်လို့သူကထင်ပါတယ်။ဘက်ထရီကိုလည်းလူကရတဲ့စွမ်းအင်နဲ့အစားထိုးလာနိုင်မယ်လို့တောင်းသူကယူဆပါတယ်။ဒါပေမဲ့ဆဲဖုန်းတိုးတက်မှုမှာအဆိုးပဲလည်းရှိတယ်လို့မစ္စတာမာတင်ကူပါကထင်ပါတယ်။ Well, most negative opinion is we don't have any privacy anymore. အဆိုးဆုံးကတော့ public အတွင်းရေးရဲ့လို့မရှိတော့တာပဲဗျ။ကျွန်တော်တို့အကြောင်းအရာတစ်ခုခုကိုတနေရာမှာမှတ်တမ်းသိမ်းထားတယ်ဗျာတယောက်ယောက်ကသိကျင်စိတ်ပြင်းပြရင်ရယူနိုင်တယ်ဗျာဒါကိုဘယ်လိုရင်ဆိုင်ကြမလဲဆိုတာသင်ယူရအောင်မှာပါအစိုးရတွေမှာကျွန်တော်တို့ကိုအကာအကွယ်ပေးဖို့တာဝန်ရှိတဲ့အတိုင်းကျွန်တော်တို့ရဲ့ဘယ်လိုအချက်လက်မျိုးပဲမှတ်တမ်းထားရှိရမယ်ဆိုတာဆုံးဖြတ်ရမှာပါဒီမှာကျန်းမာရေးသတင်းအချက်လက်ကိုချွင်းချက်ပေးမလားငွေကြေးဆိုင်ရာသတင်းအချက်လက်စသဖြင့်ပေါ့ဗျာအကြီးအမားဆုံးစိန်ခေါ်ချက်ပါပဲကလေးတွေကစမတ်ဖုန်းတွေအသုံးပြုလာတာကကန့်သတ်ဖို့လိုအပ်တဲ့နယ်ပယ်တစ်ခုဖြစ်တယ်လို့သူကထင်ပါတယ်။သူကတိုင်းဖုန်းအသုံးပြုပုံကတော့ဖုန်းပြောတာ၊ email ကြည့်တာနဲ့ညစာစာရင်းရင်းစရာခုံစရာပေါ်လာတဲ့အခါမှာအချက်လက်ရှာတာပဲဖြစ်တယ်လို့ပြောပါတယ်။အရာကိစ္စများစွာသူမသိယူရသေးဘူးလို့လည်းသူကဆိုပါတယ်။ TikTok ဘာဆိုတာကိုသူမသိသေးဘူးလို့ cell phone တီထွင်သူ Martin Cooper ကပြောပါတယ်ခင်ဗျာ။